Nyama ye chuan chen du bade lit na ye ta re. Bama in river sao go si du cho ga nyama bada bian so bi. Do lan mu miare ga bama bi name ne me set to wi lai da ba. Bama in river go taong ku ya ku za li gu ni ga sa tien to wi ke bi. Taong ku ya ku za ku ma da jay. Nataong to ma da jay. Nataong sa ti ma da jay su su bong tong jay to wi ke ba re. Sao te ma ro. Nyama bi ye cho cha la re mu ye siwa to lo mu re. Lana ka in do lan mu ne. အစိုးရရဲ့တံပြန်နေနေမှုတွေကြောင့်မှအပြန်အလှန်ဆက်နွယ်မှုတွေကိုရှင်းပြထားပြီးခင်မီရဲ့ဒီမိုကရက်တစ်လူ့ဖွဲ့စည်းကိုမတည်ဆောက်နိုင်ပေစစ်အုပ်ချုပ်ရေးအောင်ကြာဆင်းခဲ့ရပုံကိုရေးသားထားပါတယ်။လက်နက်ကင်တော်လှန်ရေးတမန်ကိုတိစောက်ထဲကနေနားလည်ဖို့မျှော်လင့်မိတဲ့အကြောင်းဘာသာပြန်ခဲ့တဲ့စီတူကျော်ကပြောပါတယ်။ရှင်းမဆက်နိုင်ဖြစ်နေတဲ့ငြင်းငြိမ်းဆွေးနွေးပွဲတွေနဲ့ပတ်သက
အဲ့ဒီကမှတခါဒါနာလနာကိုင်ဖွေနေဘာကဘာလို့ဟာမျိုးတော့ဘိန်းမောင်ကုန်ကုန်ကူမူရတာတွေကဘလိုဘလိုဆက်ဆက်ပတ်သက်သွားတယ်အဲ့ဒီကလည်းဟိုကျွန်တော်တို့တိုင်းပြည်ရဲ့တွေမဟုတ်ဘူးမထိုင်းတို့တရုတ်တို့နဲ့ဘလိုဆက်သွယ်ရှိရဲဒီစာအုပ်ထဲမှာအားမရပါပါနဲ့စာအုပ်ပြည်သက်တွေအနေနဲ့ဒီစာအုပ်ကိုဖတ်ပြီးတော့မြန်မာနိုင်ငံရဲ့လက်နက်ကိုင်တော်လှန်မှုအမိုင်းကိုတော်တော်များများလေးသဘောပေါက်သွားလို့ဆိုတော့အဲ့လိုကျွန်တော်မျှော်လင့်နေပါတယ်ကျွန်တော်ဒီစာအုပ်ရဲ့ငွေဟိုစာရေးသူမြန်မာဘာသာပြန်အတွက်ပြည်သက်အမှားမှာလို့ရှိရင်လည်းပြည်ထားပါတယ်ဘာရှိထုံကျူးနေပါလဲဆိုတော့ရေးခဲ့ပါတယ်။အဲလိုမျိုးပေါ့အခက်ခဲရတော့အများကြီးရှိပါလိမ့်မယ်။အဲဒါပေမဲ့ဒီတော့ကောင်းမင်းတဲ့ဘုံမှာဗာလို့ပြောသားလို့ပဲနောက်ထပ်နှစ်ပေါင်းစိတ်လောက်တော့ကျွန်တော်ဖတ်ပြီးတော့ဒီပေါင်းရလောက်တော့ဘူးလို့ပြောလိုက်ပါတယ်။ဒီစာအုပ်ကိုရန်ကုန်လမ်းမများစာပေကပထမအကြိမ်ထုတ်ဝေတာဖြစ်ပြီးတမိုးအနေနဲ့ကတော့ကြက်တပေါင်းဖြစ်ပါတယ်။ဒေါံဆန်းစုကြည်ဟာပင်လုံညီလာခံတဲ့အတူလက်နက်ကင်တွေချုပ်ငိမ့်ပြီးငင်းချမ်းရဖို့လှုပ်ဆောင်နေချိန်မှာလွတ်တော်ကအမတ်တွေရောပြည်သူလူထုပါဒီစောက်ထဲကလိလာမယ်ဆိုရင်အကျိုးရှိစေမှာတေးကြတယ်လို့ပြောပါတယ်။ကိုစီစီရောခါးစရာဘာသာပြန်သူအစ်စ်တယောက်နေနဲ့မင်းအစဉ်ပြေတဲ့တကယ်ပြီးဘာလို့ဘာလဲအာဘော်ကိုချုပ်ငုံပြီးရဲ့ဘာသာပြန်မှုပေါ့နော်။အဲ့ဒီနှစ်ခုကိုကျွန်တော်ကဟိုသွားပြီးတော့တွေ့ရတယ်ဆိုတာကိုဖတ်တဲ့ခါမှာအဲ့ကျွန်တော်ကဒီစောက်ကိုထုတ်ဝေဆုံးခဲ့ရပါတော့။ဒီစောက်ကဒီမြမပြီးလက်လက်ကရဲ့တော်လန်ရေးတွေရဲ့အနှစ်ချုပ်လို့တော့ပြောလို့ရပါတယ်။အခု48ကျွန်တော်နိုင်ငံလွတ်လပ်ရပြီကအားကလေးကစာခဲ့တယ်လက်နက်ကင်တော်တဲ့ရေးရအဲ့ဒါဘလိုပုံစံနဲ့အရှိန်ဟုံမြင်လာတယ်ဘလိုပုံတချို့တိုင်းသားလက်နက်ကင်အဖွဲ့တွေကဘလိုပုံစံမျိုးနဲ့ချုပ်ချင်းသွားတယ်နောက်အစ်စ်တွေဘလိုပေါ်လာတယ်နောက်အစ်စ်ပေါ်လာတဲ့အဖွဲ့တွေကဟဲ့လားဘလိုကြောင့်ပေါ်လာရတယ်ဒါတို့လည်းပြန်လဲဟိုဖြတ်သိမ်းသွားတယ်ဟဲ့လားဆစ်ရှုံသွားတယ်လက်နက်အဖွဲ့တွေကဘလိုကြောင့်ဆစ်ရှုံသွားတယ်ဘလိုကြောင့်လက်နက်ကင်တော်တဲ့ဤပရိပခါကြီးကမရှိမရှိနိုင်ဖြစ်နေရဲဆိုတာမျိုးကိုကျွန်တော်ကပေါ်တော့ဒီစာအုပ်ထဲမှာဟိုဗားရဲတဲ့နာအသေးစိတ်ပေါ့နော်သူသိလာရေးသားခါတာဖြစ်နေတော့အမတန်မှအကျိုးများပါရဲ့နောက်ပြီးတော့ကျွန်တော်တို့နိုင်ငံမှာအခုချိန်မှာပြည်သူလူထုကရုပ်တော်ပြောင်းထားတဲ့ဒေါက်ဆန်းစုကြီးရဲ့အဆိုအရပေါ့နော်ဒီပြည်လုံးလာခံကျင်းပပြီးတော့လက်လက်ကန်လက်လက်ကန်ငင်းငင်းရေးပေါ့နော်လက်လက်ကန်အောင်ရည်ကြီးချုပ်ရေးပြီးတော့ဒီငင်းငင်းရေးအတွက်ဒီကြိုးစားတဲ့အချိန်မှာဒီတော်အမတ်တွေရောပြည်သူလူထုအနေနဲ့ရောဒီလက်လက်ကန်တော်လာရေးနဲ့ပတ်သက်တဲ့အချက်လက်တွေတော်များများကိုဒီစာအုပ်ထဲမှာလေ့လာသူရရတယ်ဆိုတော့ဒီစားပါတယ်သူတို့တွေတော့တရားအကျိုးရှိတယ်လို့ပြောလဲမှာ1989ခုနှစ်မှာမြန်မာနိုင်ငံကိုရောက်ရှိလာခဲ့တဲ့ဘတ်တင်လစ်နာဟာ1980လောက်ကစပြီးမြန်မာနိုင်ငံရေးနဲ့တိုင်းသားလက်နက်ကိုင်ရေးတွေပါဝင်စောင်းအမြောက်အများကိုရေးသားခဲ့တာဖြစ်ပါတယ် Well it's not up to me as a writer to give advice စာရေးဆရာတယောက်အနေနဲ့မြန်မာငင်းချမ်းရေးနဲ့ပတ်သက်ပြီးအကြံပေးလို့ရပြီမဲ့အခုမြင်နေရတာကငင်းချမ်းရေးဖြစ်စဉ်မှာမာရွနေတဲ့ကိစ္စတွေပါသူတို့ပြောတာကအားလုံးအပြစ်ခတ်ရစဲရေးစာချုပ်ကိုပထမဆုံးလက်မှတ်ထိုးရမယ်။အဲ့ဒါပြီးရင်နိုင်ငံရေးဆွေးနွေးပွဲစမယ်ပေါ့။သဘောတူညီချက်ကလည်းစာမျက်နှာတွေသာတိတ်များနေတယ်။ငင်းချမ်းရင်ဖြစ်စင်မှာပုံမှန်ကိစ္စမဟုတ်ဘူးဖြစ်နေတယ်။အပြစ်ခတ်ရစဲရေးကလွယ်ပါတယ်။မဖြစ်တော့ဘူးဆိုပြီးရက်လိုက်မယ်။ဒါကိုကြီးညာလိုက်မယ်။အပြစ်ခတ်ရစဲစောင့်ကြည့်အဖွဲ့ထားရှိပြီးနိုင်ငံရေးစကားဝိုင်းလုပ်ပြီးနိုင်ငံရေးစကားဝိုင်းကနေရရှိလာတဲ့သဘောတူညီချက်တွေကနေလက်မှတ်ရေးထိုးမှုတွေလုပ်လို့ရတယ်။အဲ့ဒါဟာအပြောင်းအလဲဖြစ်နေပါတယ်။